ထမနေ့ရပေါ့နော်မနေ့ရတော့ပလန်ကကြတော့ကားလေးနဲ့ပဲသွားမယ်ပေါ့အဲ့ဒီရွာကြတော့ဟိုကားလမ်းပေါက်တယ်ပေါ့နော်ဒါပေမဲ့ဒီနေ့ကြတော့မိုးလေးအနေငယ်ရွာသွားရခါမှတောင်ပေါ်ကြီးတောင်ကြီးကြီးကြလာတော့ကားလမ်းမရှိတော့အခါကြတော့ဒီသစ်စိတ်ပင်ရွာကနေပြောမှလေစီးပြောမှသွားပါမယ်သွားမှကြတော့တလဲဦးအင်းရွာဖြစ်ပါတယ်ကားတော့မိသူတို့လူပဲပစ္စည်းတွေဒါအမှန်ပေါ်တင်နေရပါတော့เนาะတင်လိုက်ပြရတယ်လေတစည်းဟိုရောက်လို့ရှင်လူဖို့အတွက်ဒါအထုပ်လေးနဲ့ထုပ်တာပေါ့เนาะဒါတမန်ပေါ်ပစ္စည်းတင်တဲ့တမန်ပေါ့နောက်တမန်တော့မိသူတို့လူတွေစီးမှာပေါ့เนาะအမေမဆက်ထွက်ကြပါပြီ။ဟောနေပါပြီ။ကဲဒါကတော့တလဲဦးအင်းရွာပေါ့နော်။ဆက်လေနဲ့သွားနေရပါ။အရှိမတော့ဆက်လေတစည်းရပစ္စည်းတင်သွားပြီ။ဒါကတော့မင်းတို့လူတွေလိုက်တာပေါ့နော်။သွားနေပါပြီ။သွားနေပါပြီ။ဒါရွာသွားတဲ့လမ်းထောက်လျှောက်မှာလဲမနေ့ကလိုပဲပေါ့နော်။အာဒါရေမြုပ်နေတဲ့အိမ်ကြီးဖြစ်ပါတယ်။တချို့နှစ်ထပ်အိမ်ကြီးကြတော့လဲဒီလိုမျိုးအိမ်မျိုးဆိုလို့ရှိရင်တော့ဒါအောက်ကမြုံနေရဖြစ်တဲ့အတွက်အပေါ်မှာနေလို့ရရပေါ့နော်ဒီလိုအိမ်ဆိုလို့ရှင်လဲအောက်ကတော့မြုပ်တယ်ဒါပေမဲ့အပေါ်မှာတော့နေလို့ရရပေါ့နော်အဲ့လိုနေထားလေးတော့ရှိတယ်ဒီမှာဒါဆိုလို့ရှင်လဲဒါနေလို့ရတယ်လူတော့မတွေ့ဘူးနော်ဒီမှာဆိုတော့လူတွေ့တယ်လူနေလို့ရတယ်ပေါ့ဒီလိုမျိုးဆိုတော့လုံးဝဆုံးဆုံးမြုပ်တဲ့ဟာမျိုးဆိုတော့လုံးဝအဆင်မပြေဘူးပေါ့နော်ဒါတောက်လျှောက်မြုပ်နေရဖြစ်ပါတယ်အိမ်နေအခုတွေ့ရအိမ်ဆိုလို့ရှိရင်အဝတ်လေးတော့လှမ်းတာတော့တွေ့တယ်လူနေလားတော့မသိဒါပေမဲ့သူတို့ဆိုတော့တော်တော်ခက်ခဲမယ်ဒါဘုန်းကြီးကျောင်းဒါဘုန်းကြီးကျောင်းမှာသူတို့လူမဲ့ဘုန်းကြီးကျောင်းရောက်ပါပြီဘုန်းကြီးကျောင်းတောင်မှပဲဒါအပေါ်ပိုင်းတစ်ထပ်ပဲရေလွတ်တယ်ပေါ့နော်အောက်ထီကတော့မြုပ်နေတော့မယ်ချန်စီဒါတော့အရင်တော့ကားပတ်ကင်းနေရတဲ့ဒီမှာကားဝင်ထွက်ရှိရပြိမရက်ပါနှစ်တယ်ဒီမှာစာလန်းလေးအောင်တွေ့တယ်ကပကင်နေရပေါ့နော်အခုတော့ဒါချန်စီကိုထိတ်တီးကိုကပကင်မှာမြုပ်သွားဖြစ်ပါတယ်ဒီရွာကတော့ပုံပြီးမြုပ်တယ်ပေါ့မနေ့ကရွာကတော့ဒီလောက်မမြုပ်ဘူးဘုန်းကြီးကျောင်းကလေဒီနေ့ဘုန်းကြီးကပုံပြီးမြုပ်ပါတယ်ခြေလဲပုံတက်သွားတာပေါ့နော်မိုးလဲရွာလိုက်တော့ခြေလဲပုံတက်သွားတာဖြစ်ပါတယ်ရောက်ရှိနေတယ်အင်းလေးတလဲဦးအင်းရွာပေါ့နော်ဘုန်းကြီးကျောင်းကမေတို့ဒီကနေကနေပြောပြချက်အရာဆိုလို့ရှိရင်အင်းလေးဖောင်တော်ဖရာပေါ့နော်ကွဲတော်နဲ့လေတဲ့ခါမှာဟိုနားခိုတဲ့ဆံမြင်းတဲ့နေရာပေါ့နော်20 20တဌာနရှိရဲ့ဒီနေရာလေးကအဲ့ထက်ကတခုအပါဝင်ပါတဲ့သူကတညဆံမြင်းလေးရှိပါတယ်ဒီဖောင်တော်ဦးစီဒီလှည့်လို့ရှိရင်ပေါ့နော်အဲဒါလေးကတလဲဦးအင်းရွာဘုန်းကြီးကျောင်းလေးပါဒီနေ့ရွာအခြေအနေလေးပေါ့နော်။အော်ဒီနေ့ကတော့လူချင်းတွေတော့လာပြီပေါ့နော်။ဟိုမနေ့ခင်းနဲ့တပွဲချီပြီးပြီ။အော်မင်းတနေ့တိုင်းလည်းရောက်ပါတယ်သူတို့ဒီစာမြုပ်တဲ့နေ့ကလေးကဒီနောက်ရက်တည့်ရက်စပြီးတော့မှလူချင်းစောင့်ဝင်ပါတယ်သူတို့။ဟုတ်ရွာနာမည်လေးလည်းမသိဘူး။တလဲဦးအင်းရွာဗျ။တလဲဦးညောင်ရှင်မြို့နဲ့တလဲဦးကြည့်အောင်အုပ်စုတလဲဦးအင်းရွာပါဗျ။ဟုတ်ပါတော့နော်ဒီနေ့တော့မှဒါမေသူတို့လာတော့လေပထမတော့ကားနဲ့လာမလို့အခုကျတော့တံပန်နဲ့ပါလာဆိုတာဒါရေကညာရင်းချင်းတက်သွားတော့လေဘယ်လိုအခြေအနေလေးဖြစ်သွားလဲဒီမှာအဲညာတင်းချင်းတက်တယ်ဆိုတော့ဒီမှာလူတေပြောက်ကြတော့မရှိဘူးဒါတော့ဘယ်လိုပြောမလို့ဟိုအခုဒီရွာအင်းရွာမှာနေတဲ့လူဆိုလေကျွမ်းတဲ့လူတွေရှိရလေအဲကြောင့်လေပေါ်ပဲတက်ပြီးတော့မှပစ္စည်းတွေချွေးကြတယ်ဒီဘုံကြီးကျောင်းတို့အချို့အထက်မြင့်တဲ့နေရာတွေပေါ့နော်အဲလိုချွေးကြတယ်ဟိုသူတေပြောက်မရှိဘူးဆိုတာဒီကျွန်းကျင်မှုတော့ဒီမှာနေတဲ့လူဖြစ်တဲ့အတွက်အဲ့ဒီတေပြောက်တော့မရှိဘူးဒါပေမဲ့ဒုက္ခရောက်ကြတာပေါ့တွေ့ရလုံးပဲပျက်စီးဆုံးရှုံးမှုအခြေအဲဒါလို့စေအများကြီးပျက်စီးဆုံးရှုံးတာပေါ့နော်အဲ့မျိုးကြတော့80ခန်းလုံးလောက်ရှိမယ်နော်အတင်းတော့15ခန်းလုံးလောက်ရှိမယ်နော်ဟိုအားကြီးလည်းပျက်စီးပဲနေဟောလား15လောက်အဲ့လောက်ရှိတာပေါ့နော်ဒီမှာကျတော့ဒါစိုက်ပျိုးရေးအဓိကလုံးတာဟုတ်တယ်ခန်းရှင်ဒီစိုက်ပျိုးခင်ဟုတ်တယ်ဒါဆိုဒါစိုက်ပျိုးရေးအခင်းနေလဲစိုက်ခင်းနေလဲအခုအဲ့ဒီ
်ရေတက်တဲ့အချိန်ကျတော့သူတိတ်ပြဿနာမတက်ဘူးရေတက်လိုက်တော့အဲ့ကျွန်းမျိုးတွေကအပေါ်ပေါ်တက်လာတယ်မလားအဲ့ဒီတော့တိတ်နေဆိုတော့အဲ့ဒီခုဝလုံးတွေကလေအဲ့ဒီငြိမ်အောင်စိတ်ထားတဲ့ဝလုံးတွေကကျွတ်ကုန်တော့ကျွတ်တဲ့တော့အဲ့ဒီကျွန်းမျိုးတွေကလေတိတ်တဲ့အချိန်စင်ကြရည်ဖြစ်ကုန်တော့အဲကိုချန်ဒူချန်နေရာတတ်မှတ်တာအနေနဲ့ပျက်စီးကုန်ပျက်စီးကုန်မျိုးစာတွေပါကြတော့မျိုးစာကြတော့ဟိုခုနပြောလို့ပေါ့အလင်းမီမချွေရတဲ့လူတွေကြတော့အဲတွန်းအစုတွေတော့ဆုံးရှုံးတာပေါ့ဆုံးရှုံးတာပေါ့နော်အဓိကတော့အဲဆိုချင်ဒီမှာလိုအပ်နေတဲ့ပစ္စည်းတွေအဓိကတော့ကျွန်တော်ပြောရရင်ဒီသူချင်းဒါပရိုဘီကထူတဲ့ဟာတွေရောဒီနိုင်ငံတော်ထူတဲ့ဟာတွေရောဒါကမစားနိုင်ခါထူတဲ့ဟာတွေရောဆိုဇာအေးတောက်ကြီးကတော့တို့တို့လောဆယ်အဆင်ပြေတယ်လို့ပြောမှာပေါ့နော်နောက်ပြီးတော့ပါလို့အတုံးဆိုခုကတော့ကျွန်တော်တို့လောလောဆယ်လောလောဆယ်ဘာမှမလုပ်နိုင်ဘူးကြီးကအဲဒီတင်နေတော့လေအဲကြီးကတာကြီးအကြတယ်မမြန်ဘူးနေတယ်ဆိုတော့အဲကြီးကြသွားလို့အိမ်ပြန်ပေါ်လာရင်ပြန်လေထူထောင်ဖို့ပြန်လေပြုပြင်ဖို့ကြတော့ကျွန်တော်တို့အတွက်ဟိုငွေသားဆေးတွေတော့လိုအပ်မှာပေါ့နော်အဲ့လိုပေါ့နော်အဲ့တော့အဓိကပေါ့အဓိကလို့ပြောရမှာပေါ့ကျွန်တော်တို့အတွက်နော်အဲ့ဒါဆိုအလှူရှင်တွေလည်းဖိတ်ခေါ်ပေးပါဦးနော်ဒီမှာတလုံးအင်းကြီးရွာမှာဘယ်လိုအင်းရှိပေါင်းအဲ့154အိမ်လုံးရေမြုပ်ခဲ့ပါတယ်เนาะအတင်းတင်းမြုပ်တဲ့လူတွေရှိတယ်လုံးဝမြုပ်သွားတဲ့လူတွေရှိတယ်အဲကြောင့်မို့လူရှင်များပြန်လေထူထောင်တဲ့အချိန်မှာလည်းဒါလိုင်းအောင်ထူထမ်းပေးပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါတယ်ဗျာကျွန်တော်အိမ်ထောင်စုကြတော့186စုရှိပါတယ်เนาะလူကြီးအဖြစ်940ဝန်းကျင်ပေါ့เนาะဟုတ်ပါရှင်ဟုတ်ကဲ့ပါဟုတ်အဆင်ပြေပါမှာပါဟုတ်ကဲ့ဗျာဒါကတော့အခုမိသူတို့အဲပစ္စည်းလေးตุรอมเลยสรแล้วปะเนาะดาสร้างไปในยัวตุยาตาเลยปะเนาะปุจุจุเวอุซุนายอบอรมิงลาบามิงลาบาโอမင်္ဂလာပါလို့တော့မနှုတ်ဆက်ချင်ပါဘောဆိုမင်္ဂလာရှိနေရမှာမဟုတ်တာဟုတ်အဲ့တော့ဟိုပါလေရေကဘယ်လိုတက်လာလဲဘယ်လိုမျိုးပြေးခဲ့ရလဲဆိုတော့လေနည်းနည်းလေးပြန်ပြောပြပါလားဒီကညာချင်းတဲခပြေးရအေးချောင်းပဲပြေးရဆိုဟုတ်အဲ့တော့ရေတက်လာလာချင်းပစ္စည်းရသိမ့်ပစ္စည်းသိမ့်သိမ့်ပြီးတော့တခါတည်းထေတဲ့ထည့်ထည့်ပြီးတော့ပုံကြီးချောင်းပြေးလာတချို့ကတော့ရေတွေမြောက်ကုန်ပေါ့အခုရောအိမ်ကရေပြန်ကြာသွားလားမကြာဘူးမကြာဘူးတချို့တော့နည်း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 ပဲကြာတယ်ကွာမနေမနေညာဆိုပြန်တယ်လာတယ်အဲ့တော့ဒီပြန်ကြွားဝိုင်းတော့တော်တော်ကြီးပြန်ရှင်းရပြန်ချင်းအောင်ပါအဲ့တော့ရုတ်တရက်ထပြေးလာတော့ဘာတွေတဲလာတယ်အေးဟာဝတီစားစရာဦးချက်ဖို့ဦးလေးတွေပေါ့အဲ့ချင်းကတော့ထူပူနေတော့ထူပူနေတော့တွေ့ရကောင်းချဲပေါ့ဒီလိုမျိုးဒါအများကြီးတွေ့ရတယ်လေတကယ်ကျွန်တော်လည်းစိတ်မကောင်းဘူးအော်ဒီလိုပဲပါတစ်ချိန်ချင်းတော့ကျွန်တော်ပြန်အဆင်ပြေသွားမှာပါဟုတ်စိတ်တော့မကြောက်ဟုတ်တယ်ဘာလဲစိတ်တော့မကြောက်ပါနဲ့ဟုတ်ကဲ့ပါကြာမှာတခါခါဝန်နေစာဝန်နေပါနဲ့ဟောဟောနဲ့ဟောနဲ့အခုတော့အွားနဲ့ပြောနေတော့ကျွန်တော်ရဲ့တောင်ပဲဟောဟောဒီလိုပါအဖူကြီးရဲ့84ဒါမျိုးကြုံခဲ့ဘူးလားကြုံခဲ့ဘူးအဖူကြီးရဲ့84နာဝန်တော့မကြုံခဲ့ဘူးခုမှပဲကြုံရစာဟုတ်တယ်ကျွန်တော်လည်းလိုက်မေးကြည့်သလောက်တော့မှာပါလေ1993မှာလားမသိဘူးတစ်ချိန်နော်2004 2006လောက်မှာတစ်ချိန်အဲ့ဒါတော့ဒီလောက်မဆိုးမဆိုးစာဒါတော့တော်တော်တက်တယ်မှာအကြီးကျယ်ဆိုးနော်အညာရေဖေးရောကျောင်းပြေးလားအဝိုင်းလေးပြုတ်ကြတော့နေမလေးဖေးတခါဦးတည်ရလေးဒီအရင်နေလေးဖေးတခါလောလာလို့ချင်းချင်းပဲကိုဝဲနေဟောနေမှာလေးမျိုးတို့ချောင်းနီးရအလဲတွေမျောအဲ့လိုမျိုးတချို့မပြစ်နိုင်သေးဘူးအဲ့လိုပဲထားထားရတည်းရဲ့ဘယ်မှာပြန်စင်ပြပါပါ။ဆက်ကြပါမယ်။စိုက်တော့စီးရေပေါ့နော်။ဟုတ်ကဲ့။စိုက်စီးရေဆိုတာ။စိုက်တယ်မကြောက်။ဒုက္ခနာဒုက္ခငေါ့မဝန်နေတော့ဟောစတော့လာလို့တော့တော့ဟာဟောတော့ဆေးရဲ့တော့။စိုက်ကြပါတော့ဘာလို့ပြန်စင်ပြပါပါဟုတ်။ဟုတ်သားကျတော့မိသူတို့ဒီတလဲဦးအင်းရွာမှာရှိတယ်အင်ဂျီ155အင်စာအတွက်ဒါစားသောက်ကုန်ပစ္စည်းတွေလူတန်းနေရပေါ့နော်သူကမိသားစုကနေလာပြီးတော့လူခဲ့တာပေါ့ဒါပုံမှန်ကတော့သူတို့ပုံမှန်လိုအပ်နေတဲ့ဆန်စီစားဆေးအဲ့လိုလေးတွေလာပြီးတော့ပစ္စည်းတွေပေါ့နော်မိသူတို့ကဒါတော့ဂျွာစင်ဂျွာစင်အများကြီးပဲလူတန်းခါကြ over all ပေါ့နော်ဒါလိုအပ်မဲ့ခါတယ်ကိုလေးတွေပြောမှာလူတန်းပေးထားဖြစ်ပါတယ်ဒီလိုလဲလူရှင်တွေလာလို့ပြောရပေါ့နော်လူရှင်တွေမနေ့ကလည်းလာတယ်အရင်စားတဲ့နေ့ကစပြီးတော့မှလာကြရလို့လည်းပြောပါတယ်အဲ့တော့အလူရှင်တွေကိုလည်းဒီကနေပြီးတော့ဖိတ်ခေါ်ပေးချင်ပါတယ်ဒီရွာကကျတော့မိသူတို့ရွာတူခဲ့တဲ့ရွာတွေထဲမှာဆိုဒီရွာလေးကပို့ပြမအဲ့လိုဒုက္ခရောက်နေပေါ့နော်
ခုတကွာအဲ့ဒါအဲ့လိုမျိုးဆိုတော့ဒီကသူတွေအဲ့လိုစတောင်းပေးကြတော့เนาะအလူရှိတယ်ကြာပါပါစေသူကစိတ်ထဲမကောင်းအဲ့ဒီရော်လေးကိုလာပြီးတော့မှလူမယ်ဆိုလို့ရှိရင်လူမယ်လို့မှလာပြီးတော့မှလူပေးစေချင်တာပေါ့เนาะတကယ်လည်းတော့ခွာရောက်နေတာအခုရည်ဒီလည်းသူတို့အိမ်ပြန်ဝင်မရကြဘူးပေါ့เนาะဒီလိုပါပဲငိုကြည့်အဲ့တော့လာလူပေးကြပါလို့လူရှင်တွေကိုဟုတ်ဖိတ်ခေါ်ကြပါခဲ့